ချပြီးသွားလို့သူ့ကိုယ်သူလည်းပြန်ပြီးလှလှပပပြည့်ပြည့်နိုင်ပြီဆိုရင်တော့သူရိုက်မှာပေါ့ဟိုငါတို့ရုပ်ကိုကြည့်ဖို့ပေးတဲ့ကပတ်စံပေးနေရတာဒီရုပ်နဲ့ရိုက်လို့ရမလားပေါ့သူကတော့အဲ့လိုပြောတာပေါ့နော်အခုဒီမီဒီယာမှာပဲမတခါတည်းပြောပြီးအဲ့ဒီ link လေးသူ့စီကိုပို့လိုက်မယ်ဒီမှာဒီမှာလို့အမီဒီယာကွင်းကဒီလိုမင်းနေပြီလို့ဥတီယာလို့လှလှပပနေခြင်းတဲ့အနေထားမရောက်သေးဘူးလားလို့မင်းနေပြီလို့အဲ့ဆိုအာဥတီစီကိုမဒီတိုင်းပို့လိုက်ဆိုတော့မမတို့ကလေဟိုးအရင်အဲ့လိုမျိုးခုအင်္ဂလိပ်ခေတ်ကအိမ်ဟောင်းကြီးတွေလိုမျိုးလေအဲ့လိုနှစ်ထပ်အိမ်ကြီးတွေတို့တသားအိမ်ကြီးတွေတို့အဲ့လိုအိမ်ကြီးတွေမှာမမတို့ကနေခဲ့ရတာပေါ့နော်ဟိုမမောင်မဲမဲနဲ့ကြောက်စရာကောင်းအတန်တည်းကတကြွကြွနဲ့အဲ့လိုမျိုးမြင်းအဲ့လိုမျိုးပေါ့မြင်းကြီးပြတ်နေတဲ့အချိန်မှာပြောင်းနိုင်တဲ့စာကြက်နေရတဲ့ဟာမျိုးတို့ဒါမျိုးတွေရှိတာပေါ့အဲ့လိုအချိန်မျိုးတွေကိုမှပဲကြောက်တဲ့အချိန်ကိုပဲဥတီရစောင့်ပြီးတော့ခြောက်တာမဒီနေ့တခါတော့တက်ကတော့မှဟိုပွဲလေးပေါ့နော်မိဆက်ပွဲလေးမမတက်ရောက်ဖြစ်တာပါဒီကားလေးကကြတော့အဓိကတက်ဖြစ်တဲ့အကြောင်းအရကြတော့ဒီကားလေးကိုပုံဖော်ဖန်တီးပြတဲ့ဒါရိုက်တာဆရာဦးသိန်းဟန်နဲ့မမသစဉ်ကလည်းမမအရန်ချစ်ရတဲ့အကူနဲ့အမပေါ့နော်ဆိုတော့ပြီးတော့နောက်တစ်ခုကကြတော့ဒီကားလေးကိုလည်းမမတို့ရဲ့ post production နဲ့အယုတ်အတန် edit ပေါ့နော်အကုန်လုံးတာဝန်ယူပြီးတော့ server ကလုတ်ပေးထားအောင်ပေါ့နော်အဲ့တော့ကြောင်းမလို့ဆရာဟိုးအရင်သူရုပ်ရှင်ကားတွေရိုက်ခဲတဲ့ရလဲမမတို့ server app မှာပဲအများတန်းဒီ post production ပိုင်းနဲ့ပတ်သက်ရင်လုပ်နေကြပါတော့။အဲ့ဆိုတော့အဲ့ဒီအတွက်ကြောင်းမလို့ဆရာတို့ရဲ့ကားလေးအောင်မြင်စေချင်တဲ့စိတ်မျိုးနဲ့တကယ်ကိုအားတက်တရောဝင်းရံပြီးတက်ဖြစ်တာပါရှင်။တက်မှာအဲ့တယောက်သေးဟိုးပဲချစ်ပြီးတော့အဲ့တယောက်သေးဟိုးပဲတသက်လုံးပိုက်ဆိုင်ချင်။အပိုင်းလေးကအဲ့လိုမျိုးရှည်တယ်လေနော်အပိုင်း30လောက်တောင်ကျော်တယ်ဆိုတော့မတို့ဆိုလည်းအကြာကြီးပေါ့ရိုက်ကူးတဲ့အချိန်ကနေဇက်တိုက်ကိုလောက်ရတာပေါ့နော်အဲ့တော့ဟိုလောက်ရတာကြီးကအရန်လဲကြာပြီးတော့လွယ်လဲမလွယ်ဘူးပေါ့အဲ့တော့ဟိုတန်ရုံးစင်ဖြစ်နေတာပေါ့နော်ဒီဟာလေးတွေအများနဲ့ကြားနေရတယ်တက္ကသိုလ်တချင်းလေးတွေကြားနေရတယ်ကိုအလုံးမှာဒီမင်းသမီးတွေမင်းသားတွေတယုံဆောင်နေရဲ့ဒီပုံရိပ်ကလေးတွေအများနဲ့တွေ့နေရတဲ့အခါကျတော့ရင်းနှီးနေရတာပေါ့နော်မမတို့တွေဥမာကိုရီးယားကားဇလန်တွေတွေပါလေကြည့်တယ်ဆိုရင်တော့ခဏလေးအတော်အတွင်းပေါ့နော်ဥမာ16ပိုင်းဆို16ပိုင်းကြည့်နေတဲ့အတော်အတွင်းလေးမှာတော့သူတို့တွေနဲ့ရင်းနှီးသွားပြီးတော့ကားလေးပြီးသွားလို့ရှိရင်လွမ်းနေရတဲ့ပုံစံမျိုးပေါ့နော်ဆိုတော့အခုလည်းမြင်နေရတဲ့တွေ့နေရတဲ့အချိန်မှာကိုကကြတော့ဒီကလေးတွေကတော့ကိုတိကျင်မှသိမယ်ပေါ့နော်ကိုကကြတော့သူတို့တောက်လျှောက်မြင်နေရတဲ့ခါကျဒီပုံရိပ်ကလေးတွေကကို့အတွက်အရန်ဟိုရင်းနှီးနှွေးထွေးပြီးတော့ချစ်စရာလေးတွေဖြစ်နေရပေါ့ဥတီတို့ရိုက်တဲ့ကားတွေလည်းမမတို့ production ကပဲလုပ်ပေးတာပဲအရင်တည်းကလေဥတီတို့ကသူ့ထရာဆိုပြီးတော့သူကလူချင်ထုတ်လို့ရေးလုပ်လိုက်သေးတယ်လေလုပ်လိုက်သေးတော့အဲ့ဒီ reflection တို့ပြီးတော့ပေါ့နော်ပြောဥတီတငယ်ချင်းကားတွေရောအဲ့လိုရုပ်တရက်ဆိုလို့ရှင်မေ့တော့မမေ့သွားတယ် reflection တော့မတ်မိတယ်အဲ့လိုမျိုးလေဆိုတော့သူတို့ရေမီးစုံတဲ့လေဒီကုံဆိုရင်တော့ဥတီတငယ်မိတ်ဆွေကားပေါ့နော်ပြီးတော့နေပေါင်းညာကြီးပဲဒီလားကားတွေကလေညာကနေရောရောတော့ရောနေပြီအဲ့ဒီဥတီကားလေးတွေဆိုလဲမမတို့ဒီ post production ရပဲလုပ်ပေးတာပေါ့နော်ဆိုတော့ဘာမဆိုပဲပေါ့နော်သူတို့ဘက်ကလိုအပ်ချက်ပေါ်လာတိုင်းတော့ကိုဘက်ကတက်နိုင်သလိုတော့ဖြည့်စည်းတာပေါ့ဒါပေမဲ့မမတို့ကရိုက်ကူးရေးလောက်တာမဟုတ် boost production ပဲလောက်တာဆိုတော့အဲ့လိုရိုက်ပေးတယ်ဆိုတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်သူတို့ရိုက်လာတဲ့ဟာပေါ်မှာနောက်ပိုင်းကိစ္စတွေကိုတာဝန်ယူပေးတာပေါ့အဲ့လိုမျိုးပါရှင်သူတို့က production ကတော့ရှိတယ်နောက်ဆုံးသူတို့ရိုက်တဲ့ကားကဟိုပါလေဟိုငရဲဆိုတာဂျုံနဲ့လားဆိုပြီးတော့လေအဲ့ဒီကားကြီးပေါ့နော်ဝတ္ထုကြီးအကြီးကိုအများအဲ့လိုတေချာကြီးတဲပြီးတော့တကယ်ကို budget ကြီးနဲ့သူတို့ရိုက်ထားတဲ့ကားပေါ့နော်ဆိုတော့ဒီကားလေးကတော့သူတို့လက်စားတက်ဖို့ကြံနေသေးတာပေါ့အဲ့ဒီကားလေးနောက်ဆုံးပေါ့အဲ့ကားနောက်ပိုင်းမှာတော့သူတို့လည်းထပ်ပြီးတော့မရိုက်ဖြစ်သေးဘူးရှင်ဟုတ်အဲ့တော့လေပြီးကံနီးပြီလို့လည်းပြောလို့ရသလိုနီးသေးဘူးလို့လည်းပြောလို့ရတယ်ဘယ်လိုဖြစ်ဆိုနောက်ဆုံးပေါ့နော်သူတို့ဒီဒါရိုက်တာတွေနဲ့ညှိနှိုင်းနေပြီးတော့လုပ်ဖို့ကြံနေတဲ့ဟာတွေပေါ့ဒီကားမှာကြာ animation တွေပါတာပေါ့နော်ဆိုတော့အဲ့ animation တွေကိုကြာတော့ဥတီကိုယ်တိုင်ကလောလောဆယ်မှာဟိုဘယ်လိုပြောမလဲသူအာယုံမဆိုင်နိုင်သေးတာလားဘယ်လိုကြောင့်လဲတော့မသိဘူးပေါ့နော်ဆိုတော့ဒီအပိုင်းလေးတွေတော့နည်းနည်းလေးလုံးစရာတွေတော့ရှိနေတယ်ရှင့်အဲ့တော့ तू ကတော့လုံးရင်တော့ပြီးသွားမှာပေါ့ညီမလေးမလုံသေးပဲနဲ့ပြစ်ထားတယ်ဆိုလို့ရှိရင်တော့လည်းမပြီးဘူးပေါ့နော်အဲ့တော့ပြီးမှမပြီးဘူးဆိုတဲ့ဟာကကျတော့လုံးနေခြင်းမလုံးနေခြင်းပေါ်မှာတော့မူတည်တာပေါ့ရှင့်ဟုတ်ပါဆိုတော့ဒီ budget ကကျတော့ဘယ်လိုမလုပ်ကြည့်တော့ဘယ်လိုမလုပ်တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရှင့်ဟုတ်တယ်ရှင့်အဲ့ကားလေးကတော့ budget ကမနေဘူးစုံတဲ့အချိန်မှာပြောပြတဲ့အကြောင်းအရာကျတော့ဟိုပါပေါ့ तू ကမရိုက်ချင်လို့မရိုက်တာမဟုတ်ဘူး तू ဝိတ်တက်နေလို့မရိုက်တာပေါ့ तू အဲ့လိုလေးရတော့ तू ပြောရပေါ့ तू ဝိတ်ချပြီးသွားလို့သူ့ကို तू လည်းပြန်ပြီးလှလှပပပြည့်ပြည့်နိုင်ပြီဆိုရင်တော့ तू ရိုက်မှာပေါ့
ဟိုငါတို့ရုပ်ကိုကြည့်ဖို့ပေးတက်ကပတ်စံပေးနေရတာဒီရုပ်နဲ့ရိုက်လို့ရမလားပေါ့သူကတော့အဲ့လိုပြောတာပေါ့နော်ကိုကမလားမပါဖြစ်နေတဲ့အနေထားကြီးနဲ့ရိုက်လို့မဖြစ်ဘူးပေါ့အဲ့အတွက်ကြောင့်မလို့သူလှလှပပပြုပြင်ပြီးမှပဲပြန်ရိုက်တင်တယ်ပေါ့ဒါသူ့ရဲ့ခံယူချက်ဆိုတော့သူကလည်းဝိတ်ချဖို့ကသိပြီးတော့မအောင်မြင်သေးဘူးဖြစ်နေတဲ့ခါကျတော့အဲ့အတွက်ကိုပဲသူလုံပန်းပြီးစူးစမ်းနေတဲ့အနေထားမျိုးပါရှင်ဟုတ်အခုဒီတော့မြင်တဲ့အတိုင်းပဲပေါ့ညီမလေးဒီဝဲကရမ်းလှပြီဥတီကမလှဘူးလို့ပြောချင်တာပေါ့ဥတီကလည်းဥတီကိုနည်းနည်းပြင်ဆင်နေတာပဲပြင်းပြင်းအဲ့လိုပြောဖြစ်တာတွေပါတယ်ဆိုတော့မှအခုဒီမီဒီယာမှာပဲမှတခါတည်းပြောပြီးအဲ့ဒီလင့်လေးသူ့စီကိုပို့လိုက်မယ်ဒီမှာတော့အဲမီဒီယာကဒီလိုမင်းနေပြီလို့ဥတီကလည်းလက်လက်ပပနေချင်တဲ့အနေထားမရောက်သေးဘူးလားလို့မင်းနေပြီလို့အဲ့ဆိုအဲ့ဥတီစီကိုမှဒီတိုင်းပို့လိုက်အဲ့လိုတော့မထင်ပါဘူးညီမလေးရပြောမှာပေါ့တီဝဲကလည်းဥတီကိုချစ်တာပဲဆိုတော့ကိုချစ်တဲ့သူလှတာပဲတော့လူတိုင်းမြင်ချင်မှာပဲလေနော်ဆိုတော့ဟိုဝိတ်ချဖို့လည်းပြောမှာပဲမမလည်းဟိုပြောချင်တာပဲအဲ့လိုပဲအဲ့လိုပဲဥတီကိုယ်တိုင်ကလည်းသူ့ကိုယ်သူဘယ်ဒီလိုမျိုးဟိုဝနေတယ်ဆိုတော့အနေထားမျိုးမှာဘယ်ကြိုက်မလဲသူလည်းသူ့ကိုယ်သူလှလှပပလေးဖြစ်ချင်တာပဲပေါ့နော်ဒါပေမဲ့လောကရဖြစ်ချင်တိုင်းအချက်လောင်းဆိုပြီးလုပ်လို့ရတာမဟုတ်အများကြီးပဲ step တွေကကြော်ဖြတ်ရသေးတယ်ပြီးတော့နောက်တစ်ခုကကြတော့အသက်ရွယ်ပေါ့နော်မမတို့တက်ကြီးလာတဲ့အပိုင်းတွေရောက်လာတဲ့အခါကျတော့ဝေးချဖို့ဆိုတာလည်းပြောသလောက်ကြီးမလွယ်တဲ့အပိုင်းတွေရှိတယ်ပေါ့နော်ဆိုတော့ကျမပြီးငယ်ရွယ်နေတဲ့အနေအထားမှာလုံရတာဘာမှမဆိုလွယ်တယ်မမတို့ဆိုလို့ရှိရင်လည်းဝေးချရင်ပြုံးဆိုကြတော့ငယ်ငယ်တုန်းကဆိုရင်လေတပတ်လောက်ဆိုရင်တော့ဝေးကတော်တော်ကြာတက်ကြီးလာတော့အလောက်မလွယ်တော့ဘူးပေါ့ဆိုတော့ပြီးတော့ဒီမခံနိုင်တော့ဘူးနော်ဒီကိုယ့်ရဲ့ကိုခန္ဓာရဲ့ကျမချက်ခံစွမ်းကိုကယော့လာတာပေါ့အဲ့ခါကျတော့အစားတွေတအားလျှော့ရဟာကိုလည်းမခံနိုင်ဘူးလေ့ကျင့်ခန်းတွေတအားလုပ်တဲ့ဟာကိုလည်းမခံနိုင်ဘူးအဲ့လိုမျိုးပေါ့နော်ဆိုတော့သူလည်းပဲဒါတော်တော်ပေါ့နော်ဟိုဇွဲကြီးကြီးနဲ့ခက်ရခက်စစ်ကြော်ဖြတ်မှာပဲသူလိုချင်တဲ့ target ကိုဗန်းနိုင်ကိုရောက်မှာပေါ့နော်ဆိုတော့သူလည်းဖြစ်တာတော့ဖြစ်ချင်မှာပါပဲဘယ်လိုပြောရမလဲဆိုတော့အမတ်တရားကတော့ရှိတယ်အမတ်တရားကတော့ရှိတာပေါ့မောင်နှမတွေကြားထဲမှာအမတ်တရားရှိတယ်ဒါပေမဲ့ချစ်စရာအမတ်တရားလို့ပြောရလောက်အောင်တော့ချစ်စရာမကောင်းဘာဖြစ်လို့လဲဆိုတော့သူကအရင်အစကြမ်းတာဘောနော်မမတို့တွေကွာပြောရရင်ငငယ်တုန်းကမမတို့နေခဲ့ရတဲ့အိမ်တွေကဟိုဖေဖေကဟိုမြေထားဘက်ကဆရာဝင်လေဒါတော့သိကြမယ်တို့တော့ထင်ပါတယ်ဘောနော်ဆိုတော့မမတို့ကလေဟိုအရင်အဲ့လိုမျိုးဟိုအင်္ဂလိပ်ခေတ်ကအိမ်ဟောင်းကြီးတွေလိုမျိုးလေအဲ့လိုနှစ်ထပ်အိမ်ကြီးတွေတို့တသားအိမ်ကြီးတွေတို့အဲ့လိုအိမ်ကြီးတွေမှာမမတို့ကနေခဲ့ရတာဘောနော်ဒါဟိုပေါ့ဆရာဝင်ကိုပေးတဲ့အိမ်ပေါ့ဟိုအစိုးရပေးတဲ့အိမ်ပေါ့နော်အဲ့လိုမျိုးနေခဲ့ရတဲ့ခါကျတော့အေးကြီးတွေကသူကတတူကိုသိရမလားဟိုမမောင်မဲမဲနဲ့ကြောက်စရာကောင်းအတန်တည်းကတကြွတကြွနဲ့အဲ့လိုမျိုးမြည်အဲ့လိုမျိုးပေါ့ပြီးတော့မမအမေရဲ့အဲ့လိုထူးခြားတဲ့အချက်ကမမကြီးကြောက်တယ်ပြောရင်လက်မခံငငယ်လေးတွေကဟိုသားသမီးတွေတရေကြောက်တယ်ဆိုလို့ရှိရင်လည်းဘယ်နေရာတရေရှိလို့ကြောက်အောင်မလဲမကြောက်အောင်အဲ့လိုကြောက်တယ်ဆိုတဲ့ဇာတ်ကောင်မမကြီးကလက်မခံအောင်အဲ့လိုမျိုးပေါ့နော်ငငယ်တွေကမမတို့ကိုလည်း train ထားတာအင်းသာသွားရင်တယောက်တည်းသွားအင်းသာသွားလို့ရှိရင်အဖော်ခေါ်တဲ့အချက်မလုပ်အောင်တယောက်တည်းသွားအမြဲတမ်းကိုယ့်ကိုလုံနိုင်အောင်လုပ်အဖို့ရှိမှအင်သာသွားရဲတယ်ဆိုတော့ဟာကိုလုံးဝလက်မခံဘူးမမကအဲ့လိုမျိုးပေါ့နော်အဲ့အတွက်ကြောင့်မို့သူကြောက်တယ်ဆိုတဲ့အကြောင်းလည်းမပြောနဲ့သူဥမာညနေပိုင်းနေပါလေဆိုလို့ရှိရင်သူတို့လင်မယားနှစ်ယောက်ပေါ့နော်လမ်းလျှောက်တွေပါထွက်သွားရင်ကိုရီးယားအဲ့လိုမျိုးကြံခဲ့တခါတလေကြာလို့ရှိရင်သူတို့ကိစ္စအနေနဲ့ကြာနေတယ်ဆိုလို့ရှိရင်လည်းမိုးချုပ်တဲ့အထိသူတို့ကအပြစ်မှာရှိနေတဲ့အချိန်မှာကိုရီးယားအဲ့လိုမျိုးကြံခဲ့တယ်ဆိုရင်မမတို့ကအဲ့လိုပေါ့စာချက်ပြီးကြံခဲ့ရတယ်ခါကြောက်လို့ရှင်ကွယ်ဟိုဘယ်လိုပြောမလဲခြောက်ချားစရာကောင်းတာပေါ့နော်မီးပြတ်နေတဲ့အချိန်မှာပြောင်းနိုင်နေစားကြက်နေရတဲ့ဟာမျိုးတို့ဒါမျိုးတွေရှိတာပေါ့အဲ့လိုအချိန်မျိုးတွေကိုမှပဲကြောက်တဲ့အချိန်ကိုပဲဥတီရစောင့်ပြီးတော့ခြောက်တာအဲ့လိုကိုကစားကြက်နေတယ်ကိုရဲ့စိတ်ထဲမှာအဲ့လိုပေါ့နော်ကိုကဘာလေးနဲ့ကိုမျောနေကိုအဲ့လိုမျိုးတစ်ခုခုစိတ်ပါဝင်စားနေပြီဆိုတော့အဲ့လိုအတန်မကြားဘဲနဲ့တိတ်တိတ်ကလေးသူတက်လာတယ်အဲ့လိုတက်လာပြီးတော့မှအဲ့လိုမျိုးခြေောက်ကိုအဲ့လိုဝုန်းဆိုစောင့်ဆွဲလိုက်တာတို့အဲ့လိုအတန်အကျယ်ကြီးနဲ့ဝုန်းဆိုអော်လိုက်တာမျိုးကြားလက်ပြ limited ကြောက်တာပေါ့တရေကြောက်တာရေလို့မဟုတ်ပင်မဲ့သိရမလားဒီလောက်မှောင်မဲ့တိတ်ဆိတ်နေတဲ့နေရာမျိုးမှာအချောက်ခံရတယ်ဟေးဆိုလို့ရှိရင်ခလေးလေနော်မမတို့လည်းအဲဒီတော့ဆိုရမ်းငယ်သေးတာပေါ့အဲ့လိုအနေထားမျိုးအဲ့လိုကြောက်သွားတဲ့အထိကိုသူကအဲ့လိုမျိုးခြောက်တာမျိုးကြတော့တအားကြောက်ခဲ့ရတာပေါ့သိရမလားအဲ့ချိန်ကျတော့လေစိတ်တွေအရန်ဆိုးတာပေါ့သူ့ကိုဆိုလို့ရှိရင်လည်းလုံပြစ်ချင်လောက်အောင်ဒီဒေါသတွေထွက်တာပေါ့ဒါပေမဲ့ခွန်အားချင်းကလည်းမပြအောင်လေနော်ပြီးတော့အကိုလည်းအကိုဖြစ်နေတဲ့ခါကျတော့ဟိုဘယ်လိုပြောရမလဲဒီလိုမျိုးတွေပေါ့အဲ့ကြောင့်ဟိုအမတ်တရားတွေကတော့တွေးကြင်ပြောစရာကောင်းတဲ့အကြောင်းအရာတွေအများကြီးရှိတယ်ဒါပေမဲ့ချစ်စရာကောင်းလားဆိုချစ်စရာမကောင်းအောင်ပြန်တွေးကြည့်လို့ရှိရင်စိတ်ဆိုးစရာကောင်းတာပေါ့ဒေါသထွက်စရာကောင်းတာပေါ့နော်ဒါသူကိုယ်စိတ်ဆိုးအောင်စတဲ့အပိုင်းနေပေါ့မအားလို့စေဘာကတော့ပုံမှန်လေးတိုင်းသွားနေရပါပဲဒီ post production ဆိုလဲအကိုရှိတော့ကအတိုင်းပဲဆက်ပြီးတော့ဟိုခွန်အားရှိသလောက်ပေါ့ညီမလေးရဒီတိုင်းပဲဆက်ပြီးတော့
ဟိုဝန်ဆောင်မှုတွေပေးနေတယ်ဒီရိုက်ကူးရေးနောက်ပိုင်းကိစ္စတွေကိုမတို့ဝန်ဆောင်မှုပေးနေတယ်ဒီလိုပေါ့နော်မတို့ဒါဆေးပါးရဲ့တကယ်လက်ငုတ်လည်းရင်လုပ်ငန်းပေါ့နော်အဲ့ဒါလေးကတော့ပုံမှန်တိုင်းဆက်ပြီးတော့သွားနေတယ်ပြီးတော့မမကအဲ့လို Time Green Harvest ဆိုပြီးတော့လည်း DJ ဈေးတွေလည်းအဲ့လိုပေါ့နော်ဒီဒန်ဂျီဈေးလို့မျိုးပေါ့နော်ဒီမျိုးလည်းရောင်းနေပေါ့ဆိုတော့ဒီမမရဲ့ page လေးတွေမှာလည်းမမအဲ့လိုမျိုးလေးတွေဟိုရှင်းပြထားတဲ့ video file လေးတွေလည်းမတင်တော့တင်ထားတယ်plan လေးရတော့ရှိတယ်ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့အရရာတိုင်းက plan ဘယ်လိုပဲကောင်းကောင်းဟို account ထဲပေါ်ဖို့ဆိုတော့ဒီ implementation အပိုင်းကပို့ပြီးတော့အရေးကြီးတယ်ပေါ့နော်ဆိုတော့ဒီ plan တွေ account ထဲပေါ်နိုင်ခြင်းမပေါ်နိုင်ခြင်းဆိုတာအကြောင်းတရားတွေအများကြီးပုံမှန်တိုက်ဆိုင်နေတယ်နံပါတ်1အကြောင်းတရားတော့ကျမ်းမာရေးပေါ့နော်လူဟာနေကောင်းမှအလုပ်တွေလုပ်နိုင်တာပေါ့အဲ့တော့ကြောင့်မလို့ဟိုကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့လုပ်နိုင်စွမ်းပုံမှန်မူတည်ပြီးတော့ကိုယ့်ရဲ့ plan နေစိတ်ကူးတွေနဲ့ပေါင်းဆက်ပြီးတော့ account ထဲပေါ်အောင်ပါပေါ့နော်ဆိုတော့မကလည်းဒီဟိုကြည့်နေတဲ့ဒီဘေးသက်တွေကိုလည်းဒီသတင်းစကားလေးပါခြင်းနဲ့ကျမရေးဒီနံပါတ်1အရေးအကြီးဆုံးဖြစ်ပါတယ်ကျမမှာလုံးလုံးနိုင်မှာဖြစ်တဲ့အတွက်ကြောင့်ကိုကိုကိုလည်းချစ်ပါညှတာပါခရီးဆိုင်ပါကျမရေးကောင်းအောင်လည်းနေပါဆိုတာလေးကိုတော့မမပြောချင်ပါတယ်